တာမန်နဲ့မတူပဲထူထူဆန်းဆန်းတဘာဝလုံးစူပါဆွမ်းနေပိုင်ဆိုင်ထားကြတဲ့ကဘာတလောကကလေးငယ်များဒီနေ့ကဘာကြီးပေါ်မှာလူသားတန်ပေါင်း 8,000 နီးပါးရှိပါတယ်ဒီတန်း 8,000 နီးပါးထဲမှာအတော်များများကတော့တာမန်လူတွေလိုပဲမွေးဖွားလာကြတာဖြစ်ပါတယ်ဒါပေမဲ့တာမန်လူတွေနဲ့မတူညီပဲမွေးဖွားလာတဲ့သူတွေလည်းအများကြီးရှိနေနိုင်ပါတယ်ဒီလိုတာမန်နဲ့မတူညီပဲမွေးဖွားခဲ့ကြတဲ့ကလေးတွေကမှအင်တာနက်ဆာမင်နာရီပေါ်မှာနာမည်ကျော်ခဲ့တဲ့ကလေးငယ်တွေအကြောင်းကိုအခုဗီဒီယိုလေးမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြောရရင်တော့ဒီကလေးတွေကမွေးကလေးကထူးခြားတဲ့စူပါပါဝါတွေကိုပိုင်ဆိုင်တဲ့သူတွေပါ။ဘလို့ကလေးတွေဖြစ်မလဲဆိုတာဗီဒီယိုလေးကိုဆက်လက်ကြည့်ရှုလိုက်ပါအောင်နော်။နံပါတ်1အင်ငါဂျူကလာတဲ့ကောင်လေးလူဝင်စားဆိုတဲ့ဖြစ်ရပ်ကတော့လူအတော်များများအတွက်ရင်းနှီးပြီးသားမို့လို့အထူးဆန်းတစ်ခုဖြစ်မပြောတော့ပါဘူး။ဒါပေမဲ့ဂျိုသားဝင်စားတယ်ဆိုတဲ့ဖြစ်ရပ်မျိုးကတော့အတော်လေးကိုစမ်းကြည့်သလိုတစ်ခါမှတော့မကြားဘူးကြမယ်လို့မထင်ပါဘူး။မကြားဘူးသေးတဲ့သူတွေကတော့ဗီဒီယိုလေးကိုဆက်လက်ကြည့်ရှုလိုက်ပါအောင်နော်။ Boriska Kiprianovich ဆိုတဲ့ထူးဆန်းတဲ့ရုရှားကလေးငယ်တူကို1996ခုနှစ်မှာမွေးဖွားခဲ့ပါတယ်။ဒီကောင်လေးရဲ့အမိပြောကြားချက်အရတော့သူဟာအသက်တစ်နှစ်ခွဲမှာစာဖတ်နိုင်ပုံဆွဲနိုင်ပြီးညံလဲလုံကောင်းတယ်လို့တည်ရပါတယ်။ဒါတွေမကတည်ပါဘူး။သူငယ်တန်းနေစဉ်အချိန်မှလည်းကျောင်းကဆရာတွေဟာသူရဲ့ရေးသားဆွေးနဲ့ဘာသာစကားဆွေးတွေကိုသတိပြုမိခဲ့ကြပါဗျ။နောက်ပြီးခက်ခဲတဲ့ပုံစံတွေကိုလည်းဒီကောင်လေးကဖြည့်ရှင်းနိုင်သွားရှိတယ်လို့အံ့ဩစွာနဲ့မှတ်ချက်ပြုခဲ့ကြပါဗျ။ဒီကောင်လေးကတော့စကားစတင်ပြောတတ်တဲ့ချိန်ကစပြီးသူကအင်ငါဂျူဝလာတဲ့ဂျူသားတူဖြစ်ကြောင်းဘဝဆက်ဝင်းအသက်ဆာရန်ကမ္ဘာမြေကိုရောက်ရှိလာခြင်းဖြစ်ကြောင်းစာရာရီနဲ့အာဂါသအကြောင်းဂျူသားဖွဲ့စည်းပုံစနစ်တွေအကြောင်းကိုမကြခဏပြောဘူးတယ်လို့သူ့မိသားစုဝင်တွေကမီဒီယာတွေကိုပြောပြခဲ့ပူပါဗျ။နံပါတ်1၆နှစ်ရွယ်တန်းလိုက်လူသားလေးအစ်မန်းစကားတွေကိုကြည်ဘူးတဲ့သူတွေကတော့မက်ဂနက်တိုးဆိုတဲ့စူပါဟီးရိုးစက်ကောင်ကိုတည်ကြမယ်ထင်ပါတယ်။သူကတန်းလိုက်စက်ကွင်းနေဖန်တီးနိုင်တယ်လို့တန်းနေပြုလုပ်ထားတဲ့အရာဝတ္ထုတွေကိုလည်းလူတလူစွမ်းငင်ထိန်းချုပ်နိုင်စွမ်းရှိတဲ့စူပါဟီးရိုးပါ။ဒီလိုတိတ်ပန့်စိတ်ကူးရင်စကားတွေကစူပါဟီးရိုးလိုမျိုးအစွမ်းနေပိုင်ဆိုင်ထားတဲ့သူအပြင်မှာတကယ်ရှိတယ်ဆိုရင်ရောတင့်အနေနဲ့ယုံနိုင်ပါမလား။မယုံမရှိပါနဲ့ပရိသတ်တို့ကြီးမက်ဂနက်တိုးလိုမျိုးစွမ်းငင်နေပိုင်ဆိုင်ထားတဲ့ကလင်ငယ်တူတကယ်အပြင်လောကမှာရှိပါတယ်။ဒီကလေးလေးရဲ့နာမည်က Ivan Strykovic ဖြစ်ပြီးခရိုအေးရှားနိုင်ငံကဖြစ်ပါတယ်။ဒီကလေးလေးက6နှစ်သားအရွယ်ရောက်တဲ့အချိန်မှာသူကိုယ်နဲ့အားကောင်းတဲ့တန်လိုက်တက်တွေရှိနေတာကိုစတင်သတိပြုမိခဲ့တာဖြစ်ပါတယ်။သူအနေနဲ့အင်းကြီးချိုလိုက်ရင်အနီးနားကတတ်ထုနဲ့ပြုလုပ်ထားတဲ့အရာတွေကိုခန္ဓာကိုယ်မှာလာကပ်အောင်ပြုလုပ်နိုင်စွမ်းရှိပါတယ်။သူ့ရဲ့အစွမ်းကိုစမ်းသပ်ခဲ့ရမှာတော့အများဆုံးပေါင်90လောက်လေးလံတဲ့အရာဝတ္ထုကိုတောင်သူ့စီရွေလျားအောင်ပြုလုပ်နိုင်တာကိုတွေ့ရှိခဲ့ရပါတယ်။တတ်တူရွယ်တူတွေကြားမှာတော့ဒီကလေးလေးကအတော်လေးကိုအထာကျနေမှာကျိန်းသေးပါပဲနော်။နံပါတ်၃ဖိလစ်ပိုင်နိုင်ငံကမီးပြင်းမာလေအမတက်ဖလေးဆိုတဲ့ဒီကလေးမာလေးကတော့ဖိလစ်ပိုင်နိုင်ငံကဖြစ်ပါတယ်။သူကလည်း၃နှစ်သမီးအရွယ်ကလေးကထူးခြားတဲ့စူပါပါဝါတစ်မျိုးကိုပိုင်ဆိုင်ထားတဲ့ကလေးမာလေးဖြစ်ပါတယ်။သူ့ရဲ့အစွမ်းကတော့အရာဝတ္ထုတွေကိုစိတ်ထဲကနေမီးလောင်ကျွမ်းစေနိုင်တာဖြစ်ပါတယ်။အင်တာနက်ပေါ်ကဗီဒီယိုဖိုင်တစ်ခုမှဆိုရင်ဒီကလေးမာလေးကအဝတ်တထည်ကိုစူးစိုက်ကြည့်ပြီးမီးတက်အောင်ပြုလုပ်ပြခဲ့ပါတယ်။ဒါပေမဲ့၃နှစ်ဆိုတဲ့အရွယ်ကအရန်ကိုငယ်လွန်းတည်တာကြောင့်ဒီစွမ်းအကိုသူမအနေနဲ့ထိန်းချုပ်နိုင်စွမ်းမရှိသေးသလိုဘယ်လိုနေရာတွေမှာအတုံးချရမယ်ဆိုတာကိုလည်းမသိရှိသေးပါဘူး။ဒါကြောင့်သူ့ရဲ့မိဘတွေဟာအိမ်မှာမိသက်ဆေးဘူးတွေအများပြားဆောင်ထားရပါတယ်။သူအသက်တဖြည်းဖြည်းကြီးလာရင်တော့ဒီစွမ်းအကိုထိန်းချုပ်နိုင်လိမ့်မယ်လို့သူမရဲ့မိဘတွေကတော့မျှော်လင့်ချက်ရှိပါတယ်။နောက်ပြီးဒီစွမ်းအကိုကောင်းတဲ့ဘက်မှာအတုံးချဖို့လည်းထိန်းချောင်းလမ်းညွှန်ပေးရအောင်မယ်လို့မီဒီယာတွေကိုပြောခဲ့ပါတယ်။နံပါတ်၄ထူးခြားတဲ့မျက်လုံးတစ်စုံနဲ့ကလေးငယ်ကြောင်လေးဆိုတာဟာထူးခြားတဲ့အမြင်အာရုံရှိတဲ့တံတားတွေပါ။ဘာကြောင့်လဲဆိုတော့သူတို့တွေကညဘက်မှောင်မဲနေတဲ့အချိန်မျိုးမှာပဝင်းညင်ကိုရှင်းလင်းပြသစွာမြင်နိုင်တဲ့အစွမ်းရှိတယ်လေ။နိုင်ယူဝေးလို့ခေါ်တဲ့တရုတ်ကလေးငယ်တူကလည်းကြောင်လေးလိုမျိုးအမြင်အာရုံကိုမွေးရပါပိုင်ဆိုင်ထားတဲ့သူဖြစ်ပါတယ်။သူ့ရဲ့မျက်လုံးအရောင်ကအပြာရောင်ဖြစ်ပြီးနေရောင်ထဲမှဆိုအစိမ်းရောင်တောင်နေပါတယ်။သူ့ရဲ့မိဘတွေကတော့တာမန်လူတွေလိုပဲမျက်ဝန်းအနှံ့နေပါ။သူ့ရဲ့ဆွေမျိုးသားချင်းတွေမှလည်းထူးခြားတဲ့မျက်လုံးအရောင်မျိုးရှိတဲ့သူမရှိပါဘူး။သူကတော့မိသားစုထဲမှာထူးထူးခြားခြားအပြာရောင်တောက်တောက်မျက်ဝန်းတွေပိုင်ဆိုင်ထားတဲ့တူတွေတော့သူပါ။ဒါပြင်အဲ့ဒီအပြာရောင်မျက်ဝန်းတွေကအမောင်တွေကအရာတွေကိုကြည်လင်ပြတ်သားစွာမြင်နိုင်စွမ်းလည်းရှိပါတယ်။အမောင်တွေမှာသူ့ရဲ့မျက်လုံးတွေကိုတံမီးလိုအရာမျိုးနဲ့ထိုးကြည့်ရင်ကြောင်တကောင်ရဲ့မျက်လုံးတွေလိုတောက်ပါနေတယ်လို့သူ့မိဘတွေကဆိုပါတယ်။ဒီလိုအချက်အလက်တွေရဆိုရင်ဒီကလေးလေးကကြောင်တကောင်ဝင်စားတယ်လို့ပဲဆိုရမယ်ထင်ပါတယ်နော်။နံပါတ်၅နာကျင်မှုဆိုတာဘာလဲမသိတဲ့ကလေးငယ်နောက်ထပ်ပေါ်ပြပေးခြင်းနဲ့ကောင်မလေးတယောက်ရဲ့မွေးရပါစူပါပါဝါကလည်းအတော်လေးကိုသဘောကျเสียကောင်းလာပါတယ်။ဘာကြောင့်လဲဆိုတော့ဒီကလေးမလေးရဲ့ခန္ဓာကိုယ်ကဘလူနာကျင်မှုမျိုးကမှမခံစားရလို့ဖြစ်ပါတယ်။ကပီဂျင်ဂရာဆိုတဲ့အမေရိကန်နိုင်ငံကဒီကလေးမလေးဟာမွေးကလေးကထူကြပြီးအခြားကလေးတွေနဲ့မတူပါဘူး။သူ့အမေရဲ့ပြောကြားချက်အရဆိုရင်သူသွားပေါက်တဲ့အချိန်ကျမရဲ့လက်ကိုပြင်းပြထန်ထန်ကိုက်ထားခဲ့ပူပါတယ်။က
Cuma le, macam mana yang awak nak lalu? Tu bukan tegangan ilaku, sangsue thomi lay dabo. Ailo sue thomi lay cima, tu ye tua tercau ma, cuchu tua kebari. Cuma ni ne sue mi tua bime, tu garau bama mepi telu, piasin tua ye mau nige daba. Tu mai dilu mui apa suanjau, nama jo tua kebi, le ne yema, alai wetau pen sure, macam yoshi ma bawa intiu sangke lelu tiya bari. Tiyoshi ne malu tu ma, sebagai kongsangu, kau ne piasin tua sami bime, bama mepi be, lansa show ni lah. Kujit kau ngah tu ko wentai bime, matang lupa isi desi ni dari ko mintu ya maba. Tuma tak kuna ne yalu cangter eh cemale, tuma eh suba pawa jang siasi amariha enok eh jaya bari. Tuma ko cuma lu mesamji ke bari, tuma kat kebe panaji mugu mama kian saya raba. Kaya cema tercakli ne sok lalu, macakna tika ke bime, terkama naji ne bo mbo babulu cangah si amariga pio bari. Video lego sondi cishu bega jare, turia cindi dango, jadi tu tinsi bari kmiya. Agulo, tujuan yang terencana hari itu, senja mabiat tensa bidang mamu. Jenar ye, terkesan pilih gu, like and follow lilo tabulai mami bane no. Now video lirik mabian dua bami kmiya.